အရှေ့အာဖရိကနိုင်ငံများအရန်သစ်တပ်ပေါင်းစု EASF နဲ့တပတ်ကြာလုံးမဲ့စစ်လေကျင်းရင်ဖွင့်ပွဲကိုတနင်္ဂနွေနေ့ကဆူဒန်မှာစတင်လိုက်ပါတယ်။နိုင်ငံကောင်းဆောင်နေကတော့ဒီစီရေးရပူပေါင်းဆောင်ရွက်မှုဟာငြိမ်းချမ်းရေးအတွက်မြန်မြန်ဆန်ဆန်ထိရောက်စေဖို့လို့ပြောခဲ့ကြပါတယ်။هذا التمرين هو تمرين متعدد الجنسيات متعدد الابعاد بيشمل DCA လေ့ကျင့်မှုမှာနိုင်ငံသားတွေအများကြီးပါပြီးသူတို့ဟာမတူညီတဲ့ရှုထောင့်မျိုးစုံနဲ့ဒေသရဲ့မတည်ငြိမ်တဲ့နေရာတွေမှာဘယ်လိုလုပ်မယ်ဆိုတာတွေပါပါဝင်ပါတယ် منطقه تسود فيها الفوضى او عدم الاستقرار ايجن နဲ့အငင်းပွားနေတဲ့နေဆက်တောင်ဘက်ပင်လယ်နီနားကဆူဒန်ရဲ့အရှေ့မြောက်မှာရှိတဲ့ဂါဘိတ်စစ်လေ့ကျင့်ရေးဆောင်မှာပြုလုပ်ခဲ့တာပါAfrican Union tasked ESF ဒီနေ့ရပထမနှစ်ဝက်မှာ EASF ကိုအာဖရိကတိုက်ရဲ့အရင်သစ်တပ်ပေါင်းစုဖြစ်အာဖရိကတပ်မကကတာဝန်ပေးခဲ့ပါတယ်။ဒါဟာစစ်စင်ရေးတစ်ခုလုံးလုံးတိုင်စွမ်းကိုအတိမတ်ပြုမှုတစ်ခုပါပဲ။ EASF အဖွဲ့ဝင်တွေမှာအီသီယိုးပီးယား၊ကင်ညာ၊ရဝန္ဒာ၊ဆိုမာလီယား၊ဆူဒန်နဲ့ယူဂန်ဒါနိုင်ငံတွေပါဝင်ပါတယ်။အိန္ဒိယနိုင်ငံတွေကြားပြုလုပ်ခဲ့တဲ့စစ်လေ့ကျင့်ရေးတွေထဲမှာတော့ဒီလေ့ကျင့်ရေးဟာအကြီးမားဆုံးပါ ရေကြောင်းရဲ့အဓိကမြစ်လက်တက်ဖြစ်တဲ့ Blue Nile မြစ်ပေါ်မှာ Ethiopia ကစလုပ်တဲ့ကြီးမားတဲ့ဆေးရည်အကျိုးဆက်တွေကြောင့် Egypt နဲ့နိုင်မြစ်ဝမ်းမြစ်ညာနိုင်ငံတွေဖြစ်တဲ့ Sudan, Ethiopia တို့ကြားပြီးခဲ့တဲ့တစ်ပတ်အစောပိုင်းကအဆင်မပြေမှုတွေဖြစ်ခဲ့ပါတယ်